ကဲကူတော့အမှုပညာရှင်တွေနဲ့သူတို့ဖန်တီးတဲ့အမှုပညာတွေအကြောင်းကိုလည်းအလဲပေးကြရအောင်လားကိုအောင်ရေကောင်းပါပြီခင်ဗျာကဘာတလွားထင်ပေါ်ကြကြသူတွေနဲ့အမှုပညာသံဝင်ကသတင်းတွေကိုကိုကြောင်လွင်ကတက်တက်အောင်သတင်းလောင်းအစီအစဉ်မှာတင်ဆက်ပါလိမ့်မယ်ခင်ဗျာလဝိလောကမှာမျိုးသားလက်ဝိမျိုးသမီးလက်ဝိဆိုပြီးတော့ဆင်လာအဖြစ်ရှိပါတယ်အခုတော့ခေါင်းစဉ်အစ်တစ်ခုကိုထပ်ပြီးတော့တိုးရမယ့်အခြေအနေရောက်နေပါတယ်ထိုင်းနိုင်ငံကလိန်ပြောင်းထားတဲ့မွေထိုင်းလက်ဝိသမားတူကတော့ဘန်ကောက်မြို့တော်လက်ဝိကျိုးဝိုင်းတွေမှာအောင်မြင်နေပါတယ်အသက်22နှစ်အရွယ်ဆမ်လော့စ်ပရိုချရွန်ဟာအသက်7နှစ်ကလေးကလက်ဝိထိုးလာတာပါအဲ့ဒီအရွယ်တည်းကပဲမိန်းကလေးဆန်ဆန်နေခဲ့တာပါအခုတော့သူ့ရဲ့နာမည်က Rose နှင်းစည်းလို့တွင်နေပါပြီထိုင်းနိုင်ငံရှေ့မြောက်ပိုင်းမှာသူ့ဦးလေးလက်ဝိသမားစီကနေလက်ဝိပညာကိုသင်ယူခဲ့ပါတယ်သူထိုးခဲ့တဲ့ပွဲပေါင်း300လောက်မှာ150လောက်ကသူအနိုင်ရပါတယ်အဲ့ထဲမှာပွဲ30ကိုအလဲထိုးနိုင်ခဲ့ပြီးတဲ့နောက်ဘန်ကောက်မြို့တော်ကထိတ်တန်းလက်ဝိစင်မြစ်မှာတက်ပြီးတော့ထိုးနိုင်တဲ့အဆင့်ထိနှင်းစီရောက်လာတာပါတချို့လက်ဝိသမားတွေကတော့နှင်းစီနဲ့ရှင်ပြိုင်ထိုးတက်ဖို့ညင်းပါတယ်အကြောင်းကတော့နှင်းစီနဲ့ထိုးလို့သူတို့ရှုံးရင်ရှက်ဖို့ကောင်းတယ်လို့ယူဆကြလို့ပါတကယ်တော့မွေထိုင်းလက်ဝိလောကမှာနှင်းစီကပထမဦးဆုံးလိန်ပြောင်းထားတဲ့လက်ဝိသမားမဟုတ်ပါဘူးသူ့ရဲ့အရင် beautiful boxer ဆိုပြီးတော့ရုပ်ရှင်တောင်ရိုက်ခဲ့မှုတဲ့သူတူလည်းရှိပါတယ်လိန်ပြောင်းထားလို့အားနည်းသူအဖြစ်သတ်မှတ်လို့မရနိုင်ဘူးဆိုတာကိုနှင်းစီကလက်ဝိကျိုးဝိုင်းတဲ့ကနေသက်သေပြနေပါတယ်အမေရိကန်နဲ့ရုရှားဆက်ဆံရေးကတကဘာလုံးစောင့်ကြည့်နေရတဲ့ဆက်ဆံရေးတစ်ခုပါမော်စကိုနဲ့ဝါရှင်တန်ဆိုတာကတဲ့တာထက်မတဲ့တာကများပါတယ်အခုတော့မော်စကိုမြို့တော်ရဲ့အမတ်တရလက်ဆောင်ပစ္စည်းရောင်းဆိုင်နေမှာအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့ပုံကလူကြိုက်များနေပါတယ်ရုရှားရိုးရာအယုတ်ကလေးတွေကကမ္ဘာလက်ခီးတဲ့တွေအကြိုက်အမတ်တရလက်ဆောင်ပစ္စည်းတွေပါအရင်ဆိုဗီယက်ယူနီယံပြိုကွဲကာနီကာလတွေမှာတော့ကွန်မြူနစ်ပါတီခေါင်းဆောင်တွေရဲ့ပုံတွေအယောင်တွက်ခဲ့ပါတယ်အခုလောလောဆယ်မှာတော့ရုရှားသမ္မတဗလာဒီမီယာပူတင်နဲ့အမေရိကန်သမ္မတထရန့်ရဲ့ပုံတွေကခေတ်ဆားနေတာပါသမ္မတထရန့်ရဲ့အယုတ်အောက်မှာအရင်အမေရိကန်သမ္မတဟောင်းတွေရဲ့ပုံတွေလည်းတွေ့ရမှာပါအမေရိကန်နဲ့ရုရှားဆက်ဆံရေးဘလောက်ကောင်းတယ်ဆိုတာလောလောဆယ်ပြောဖို့ခက်နေသေးပေမဲ့သမ္မတထရန့်ရဲ့ရုပ်ကလေးတွေကတော့ရုရှားမှာရောင်းကောင်းနေတာသိကြပါဗျ။ပန်ဒါဝတ်ဝင်ဆိုတာတရုတ်နိုင်ငံကိုကိုစားပြုတဲ့အထိမ်းအမှတ်တစ်ခုပါ။အစာစားတဲ့တူကအစခြေညက်ဖက်နှက်အစုံပန်ဒါဝတ်ဝင်ပုံလေးတွေကိုတရုတ်ပြည်မှာတုံးတက်ကြပါဗျ။တရုတ်စွမ်းအင်ကုမ္ပဏီတစ်ခုကလည်းနေအောင်ကြီးစွမ်းအင်3ဆိုလာပြားတွေကိုပန်ဒါဝတ်ဝင်ပုံပေါက်အောင်ပုံဖော်ပြီးတော့လုပ်ငန်းကိုတည်ဆောက်ထားပါဗျ။တရုတ်နိုင်ငံမြောက်ပိုင်းရှန်စီပြည်နယ်မှာအဲ့ဒီဆိုလာစွမ်းအင်လုပ်ငန်းနှစ်ခုတည်ထောင်ထားပါတယ်။ဒီဆိုလာလုပ်ငန်းနှစ်ခုကနေပြီးတော့လျှက်စစ်မီဂါဝတ်100ထုတ်ပေးနိုင်ပြီးအင်ဂျင်ပေါင်း1000ကျော်ကိုနှစ်စဉ်လျှက်စစ်တပ်အားဖြန့်ဖြူးပေးနိုင်ပါတယ်။ဒီလုပ်ငန်းကထွက်လာတဲ့လျှက်စစ်တပ်အားတွေကြောင့်ကြောင်မီးသွေးတန်ချိန်1000ကျော်အသုံးပြုမှုကိုလည်းအစားထိုးနိုင်မှာဖြစ်ပါတယ်။အခုမြင်နေရတာကဘောလိဝုဒ်အိန္ဒိယရုပ်ရှင်ဇာတ်ဝင်ခန်းတစ်ခုလို့ထင်ရင်မှားပါလိမ့်မယ်။သူတို့သမီးလောင်းအမီရှာဘတ်ဝက်ကသူ့ရဲ့မင်္ဂလာဆောင်တွေ့ပြင်ဆင်နေတာပါ။ဩစတြေးလျအမှုပညာရှင်ဆီယာရဲ့သချင်းတစ်ပုဒ်နဲ့အမီရှာတို့အဖွဲ့ကနေကြတဲ့ဗီဒီယိုကိုအင်တာနက်လူမှုကွန်ရက်မှာမေလာတုန်းကတင်ထားခဲ့တာ။အခုအားပေးသူပေါင်း800000ကျော်နေပါပြီ။ဒီနှစ်ခေတ်အိန္ဒိယမင်္ဂလာဆောင်တွေအကြီးအကျယ်ပြောင်းလဲလာနေပြီဆိုတာအမီရှာရဲ့ဗီဒီယိုကိုကြည့်တာနဲ့သိတာနေပါပြီ။အရင်ကလိုအဆက်ကြောက်ကြီးတတ်တဲ့သူတို့သမီးလောင်းတွေမဟုတ်ကြတော့ပါဘူး။ရိုးရာလန်းကိုအပြည့်အဝမလိုက်ကြတော့ပါဘူး။အမီရှာတို့အဖွဲ့ကနေကြတဲ့ဗီဒီယိုကိုသဘောကျပြီးတော့အင်တာနက်ထဲမှာမှတ်ချက်ပေးကြတာတွေလည်းမနှဲပါဘူးတချို့ကဒီသူတို့သမီးလောင်းရဲ့ရောက်ခမကတော့ဒီဗီဒီယိုကိုကြည့်ပြီးနှလုံးခုန်ရက်သွားနိုင်တယ်လို့မှတ်ချက်ပေးကြပါတယ်အမီရှာရဲ့ရောက်ခမကတော့သူ့ချွေးမရဲ့ဗီဒီယိုလူကြိုက်များနေတာကိုကြည့်ပြီးသဘောကျနေတာပါဒီနေ့ခေတ်အိန္ဒိယမင်္ဂလာဆောင်တွေမှာဗီဒီယိုရိုက်ကူးမှုတစ်ခုတည်းမှာကိုပဲငွေတွေကိုပုံအော့သုံးပြီးတော့ကောင်းတဲ့ကောင်းအောင်လှုပ်လာနေကြပါပြီသူတို့သမီးနဲ့သူတို့သားတွေလည်းရုပ်ရှင်မင်းသားမင်းသမီးတွေလိုတရုတ်ဆောင်နေကြပါပြီအပိရပိတ္တတွေကလည်းပိနဲ့တန်းနဲ့ခြေပြီးတော့ရှိလာနေပါပြီ။မင်္ဂလာဆောင်ဖန်တီးမှုနဲ့ရုပ်ရှင်ဖန်တီးမှုဟာအတူတူနှီးပါဖြစ်လာနေပါပြီ။ပို့ပြီးတော့ပျော်စရာကောင်းလာနေပြီပေါ့ခင်ဗျာ။